မောင်မြို့နယ်မောင်မြို့မှာရှိရဲကြီးပွားရေးတက္ကသိုလ်နီးမှာရှိရဲဘလို့ဝိုင်းဘက်ကသေးသေးခိပါဗျာဟုတ်ပြီမနေ့ကနေ့လယ်နှစ်နာရီပြောက်မှာအဟံပြစ်ခဲ့ခဲ့တာပါဗျာဟုတ်အဲ့နှစ်ယောက်ကြပြီးတော့အဲ၃ယောက်တော့တန်ရာရတယ်လို့ပြောတယ်ဗျာဟုတ်အဲမျက်မြင်သက်တည်ပြီးပြောတာပါဗျာကျွန်တော်တို့တရင်တရင်တရင်နဲ့သွားပြစ်တာပါဗျာဟုတ်